มิงลาวาตาตามิมิเลโรเยทีนี้ญามาเปียวเปียเมปုံเมียนเลก็တော့စိတ်ထားမြင့်မြတ်သူများပုံเมียนเลဖြစ်ပါတယ်ကဲပုံเมียนเลကိုအဆုံးအထိနားထောင်ပြီးမှအေးကြမယ်နော်တယံရောအခါကငှက်ဖန်းသမားလေးတယောက်ရှိတယ်တဲ့ငှက်ဖန်းသမားလေးနေ့စဉ်ပိုက်ကုန်လှောင်အိမ်နေနဲ့ပြောင်းဆန်လေးကိုယူဆောင်ပြီးတော့တောထဲကိုအမြဲသွားတယ်တောထဲကိုရောက်တဲ့အခါမှာပြောင်းဆန်လေးကိုချထားကဂျိုးငှက်ကလေးကိုထောင်ဖန်းတယ်တဲ့ကျုံငယ်များရောက်လာပြီးပြောင်းဆန်လေးကိုကောက်စားနေချိန်မှာသူကနောက်ကနေတိတ်တိတ်ကလေးပိုက်ကွန်နဲ့အုပ်ပြီးဖမ်းလိုက်တယ်တဲ့အဲ့လိုဖမ်းပြီးတော့ငှက်တွေကိုလှောင်ခင်အတွင်းထဲကိုထည့်ပြီးယူဆောင်သွားတဲ့ကျုံငယ်ကလေးတွေကိုတက်ဖြတ်ရောင်းချပြီးတော့နှစ်လအကြော်ကြာလုပ်ငန်းတွေလုပ်ကင်နေတယ်တဲ့တနေ့တော့အလွန်ပြင်းထန်တဲ့မုန်တိုင်းကြီးတစ်ခုကြာရောက်လာတယ်ကောင်းကင်တွင်လဲမိုးသားတွေမဲမှောင်ပြီးတော့လေပြင်းမုန်တိုင်းတွေကြတာပေါ့မိုးရီယာနဲ့အဆက်မပြတ်ရွာသွန်းတစ်ပင်များကလည်းလဲကြနေတာပေါ့ကွယ်လေပြင်းတိုက်ခိုက်ပြီးစမ်းကြောင်းနေထဲမှာလည်းရေတွေကတလိမ့်လေးတလိမ့်လေးတက်လာပြီးတော့ရေတွေတိုးလာတယ်အဲ့ဒီအခါမှာငှက်ဖန်းသမားလေးဟာအရန်ကြောက်ပြီးတော့ဘာလို့ရမှန်းမသိဖြစ်နေတယ်သူဟာပုံးစင်ရနေရာရရန်အတွက်တိပိညာအချာမှာဟိုပြေးဒီပြေးနဲ့ပြေးလွှားနေရရှာတဲ့ကွယ်အဲ့လိုပြေးလွှားနေစင်မှာသူဟာတနာဆရာကောင်းတဲ့ခိုးမာကလေးတစ်ကောင်ကိုတွားတွေ့တယ်တဲ့ခိုးမာကလေးဟာမြေပေါ်မှာလဲကျပြီးတော့ကြောက်ရွံ့ထိတ်လန့်ပြီးတော့တေးလူမျိုးပါဖြစ်နေတာပေါ့ဒါပေမဲ့ငှက်ဖန်းသမားလေးကဂျင်နာတတ်တဲ့သူမဟုတ်ဘူးလေဂျင်နာတတ်တဲ့သူမဟုတ်တော့ခိုးမာကလေးကိုလုံးဝမတနာပဲခိုးမာလေးကိုကောက်ယူပြီးတော့သူ့ရဲ့လှောင်အိမ်ကြီးထဲကိုထည့်ထားလိုက်တဲ့ကွယ်အလိုနဲ့သူကတော်တဲ့ကိုတဝဲလေလေဖြစ်နေရမှာခိုးလုံးစရာတစ်ပင်ကြီးတစ်ပင်သွားတွေ့တယ်တဲ့အဲ့ဒီတစ်ပင်ကြီးဟာသူ့အတွက်အကာအကွယ်ဖြစ်သွားတာပေါ့လေပြင်းမုန်တိုင်းထန်လေးကိုကာကွယ်ပေးတဲ့တစ်ကိုင်းတစ်ခက်တွေနဲ့အတူကာကွယ်ပေးလိုက်တာပေါ့မကြမီမှာမုန်တိုင်းကရက်သွားတယ်အဲ့ဒီအခါမှာငှက်ဖန်းသမားလေးကအိမ်ကိုမပြန်နိုင်တော့ဘူးတော်တဲ့မှာပဲမျက်စိလဲနေတယ်အချိန်လဲကုန်လာတယ်တဖြည်းဖြည်းနဲ့နေဝင်ရိုးစာဖြစ်လာတာပေါ့သူဟာတော်ရဲမာတာအချိန်ကုန်ရတော့မလို့ဖြစ်နေတယ်။ဒါနဲ့သူကတော်ရဲမာတာညှအိပ်ဖို့အတွက်ပြင်ဆင်လိုက်တာပေါ့။သူဟာအစာလည်းမစားရသေးတော့ကြတော့သူအရင်ဘိုက်စာတယ်။ဒါပေမဲ့စားစရာမရှိတော့ကြတော့သူဘိုက်စာစာနဲ့ပဲအိပ်ရဝဲရတယ်တဲ့။တိုက်တိုက်ဆိုင်ဆိုင်မှာပဲသူနားခုန်နေတဲ့တစ်ပင်ကြီးရတဲ့။ခုနလေးကသူဖမ်းဆီးလာတဲ့ခုံမကလေးရဲ့နေရာဖြစ်နေတဲ့ကွယ်။အဲ့ဒီတစ်ပင်ရဲ့တစ်ကိုင်းတစ်ကိုင်းမှာရှိတဲ့အတိုက်ထဲမှာခိုဒီကလေးကခိုမာကလေးပြန်လာကိုစောင့်မျှော်နေရှာတယ်။အဲ့ဒီအချိန်ကုန်လွန်သွားသည့်အထိခိုမာကလေးပြန်ရောက်မလာတော့အခါခိုဒီကလေးကစိတ်ပူပြီးတကြောကြောအော်မီနေတာပေါ့ကွာ။အိုင်အင်ကုန်ခန်းနွမ်းနေနေတဲ့ငှဖန်းသမားလေးကခိုဒီလေးရဲ့တကြောကြောအော်တန်ကိုကြားတယ်။အဲ့လိုပဲသူဖမ်းလာတဲ့လောင်အိမ်ထဲကခိုမာလေးကလည်းအဲ့ဒီအသံနဲ့အတူထပ်ပြီးတော့အော်နေပြန်တဲ့တဲ့။အဲ့ဒီအခါမှာခိုဒီကလေးအားခိုမာကလေးကပြောလိုက်တယ်အမောင်စိတ်မပူပါနဲ့ကျမဒီမှာရှိပါတယ်ဒါပေမဲ့အမောင်ရဲ့အမောင်စီကိုကျမမလာနိုင်တော့ပါဘူးတစ်ပင်အောက်မှာတနာစရာကောင်းတဲ့လူတစ်ယောက်တော့ရောက်နေပါတယ်သူဟာအစားအစာမစားရဘဲနဲ့တဲ့အိအိမိပြီးတေလူမျိုးပါဖြစ်နေပါပြီသူ့ကိုသူဟာအိမ်ကိုလည်းမပြန်နိုင်ဘူးသူတကူလုံးလဲမိုးရီတွေဆူဆွဲနေပါတယ်သူ့ကိုကျင်နာတနာတော့အဖြစ်တခုခုအကူညီပေးစမ်းမလို့ခိုမာကလေးကသူ့ရဲ့ခိုဒီလေးကိုလှမ်းပြောလိုက်တဲ့ကွယ်ခိုဒီကလေးကလည်းခိုမာလေးရဲ့အတန်ကိုကြားပြီးတစ်ပင်အောက်ကိုလှည့်မြန်စွာပြန်တန်းပြီးဆင်းလိုက်တာပေါ့ကွယ်ငှက်ဖန်းသမားလေးရဲ့အနီးကိုရောက်ပြီးသူကမေးတယ်အိုးအဆွေငှက်ဖန်းသမားတင့်ကိုကြည့်ရတာအလုံးကိုပင်ပန်းနွမ်းနေပြီးဒုက္ခရောက်နေပုံပဲတင့်ကိုကျွန်ုပ်ဘာအကူအညီပေးရမလဲလို့မေးလိုက်တဲ့ကွယ်အဲ့ဒီအခါမှတော့ငှက်ဖန်းသမားကမိမိသည်အေးအေးတောင်တကူလုံးအေးဆက်ခါခြေလျများတောက်တင်းနေသဖြင့်မီးလုံချင်ပါတယ်လို့ပြန်ပြောလိုက်တယ်ငှက်ဖန်းသမားလေးရဲ့စကားကိုကြားရပြီးတော့ခိုထီးကလေးဟာမီးဖို့ဖို့အတွက်ချက်ချင်းဆလုပ်တော့တယ်တစ်ခိုင်း6တေးတစ်ရွယ်6တေးကိုသူ့ရဲ့နှုတ်သီးလေးနဲ့တစ်ခေါင်းကြားထဲကတလို့ယူဆောင်လာတာပေါ့ကွယ်အဲ့လိုပြီးတဲ့အခါမှာတော့မီးရဖို့အတွက်ကြောက်တုံးနှစ်တုံးကိုသူ့ရဲ့နှုတ်သီးနဲ့ဇက်တိုက်ပွတ်တိုက်လာတယ်တဲ့ပွတ်တိုက်လာတော့မီးတောက်တွေရလာပြီးတော့သူ့ခုနလေးကနှုတ်သီးနဲ့ခြိထားတဲ့တစ်ခိုင်းတစ်ရွက်တွေလောင်ကျွမ်းသွားတာပေါ့ကွယ်လောင်ကျွမ်းတော့မီးဖို့ကြီးတစ်ခုဖြစ်သွားတယ်အဲ့ဒီအခါမှာငှက်ဖန်းသမားလေးကဝမ်းတာအာရနဲ့မီးလုံရလာပေါ့သ
ูกาโคที่กะลีอาไอ้จโนอลอนซาลองนี่บาเดอาสาเนเน่ลောက်ไปบาล่ะลูกทับเยอะไล่ตะเดกวยไอ้นี่อะคามาโคที่กะลีอ่ะตู้เยอูก้าวโกคายั้นปะไล่เดะจโนอลอนวันเนบาเดจโนโตโครีฮาอาสาโกอะไตแท้มาตูลองท้าเลยไม่ရှိบาวูเดะนี่สิอะเปียนโกถั่วปี้อาสาโกถั่วปี้ชายาบาเดะဒါကြောင့်တင့်ကိုကျွန်ုပ်ဘာမှမကြွေးနိုင်ဖြစ်ရပါတယ်လို့ပြန်ပြောလိုက်တယ်တဲ့သို့တော့ခိုဒီလေးကဤသို့ပြောရင်းရတယ်လို့ရုတ်တရက်အချံရသွားတာပေါ့ကွာသူသည်သူဤအဖို့ခိုမာကလေးမရှိဘဲနဲ့တဲ့တကောင်နဲ့အထီးကျန်ဖြစ်နေရဒီကိုစဉ်းစားမိသွားတယ်တဲ့ငှက်ဖန်းသမားလေးခိုမြက်တွေကိုဖမ်းယူတက်ဖြတ်စားတောက်သူဖြစ်ကြောင်းကိုလည်းတွားပြီးတော့သူတတိယလိုက်တာပေါ့ကွယ်အဲ့ဒီအခါမှာခိုဒီလေးကပြောတယ်အတင်းတင့်ကိုကြွေးစရာကျွန်ုပ်မှအခြားဘာမှမရှိဘူးတဲ့ဒါပေမဲ့တဲ့ကျွန်ုပ်အသားကိုစားမယ်ဆိုရင်တော့စားပါတဲ့ကျွန်ုပ်အခုမိဘုံတဲကိုခုံဆင်းပေးပါမယ်လို့ပြောလိုက်တယ်တဲ့သူဒီပြောပြောဆိုဆိုပဲမိဘုံတဲကိုခုံဆင်းမှုအတွေ့ဟန်ပြင်လိုက်တယ်တဲ့အဲ့လိုပဲခုံမဆင်းခင်မှာငှက်ဖန်းသမားလေးကခိုဒီလေးကိုဖမ်းယူတန်းဆီးလိုက်တဲ့ကွယ်ငှက်ဖန်းသမားကမိဘုံတဲကိုတော့ခုံမဆင်းပါနဲ့အဆွေရဲ့တေဟာကျွန်ုပ်ကိုသင်္ကန်းစာကောင်းကောင်းပေးလိုက်ပါပြီ။တေဟာကျွန်ုပ်ထက်ပိုပြီးစိတ်ထားမြင့်မြတ်တဲ့သူဖြစ်ပါတယ်ဆိုတာကိုသဘောပေါက်သွားပါပြီလို့ငှဖန်သမားကပြောလိုက်တဲ့။အဲ့ဒီအခါမှာငှဖန်သမားလေးဟာသူ့ဖန့်ထားတဲ့ခိုမာကလေးကိုလည်းလှောက်အိမ်ထဲကနေလှုပ်ပေးလိုက်တော့ခိုဒီလေးနဲ့ခိုမာလေးတွေတွေ့သွားပြီးတော့သူတို့ပျော်ပျော်ရွှင်ရွှင်နဲ့ကောင်းကင်ကိုပြန်တန်းသွားကြတယ်တဲ့။ငှဖန်သမားလေးဟာအဲ့ဒီအချိန်ကစားပြီးသူလုတဲ့အရာတွေကိုနောင်တကြီးစွာရပြီးတော့သူအိမ်ကိုရောက်တယ်အိမ်ကိုရောက်တဲ့အခါမှာငါဒီနေ့ကသူစားပြီးတော့ငှက်တွေကိုဖန်စီတက်ဖြတ်ခြင်းလုပ်ငန်းကိုငါမလုပ်တော့ဘူးငါဆွန့်လွတ်လိုက်တော့မယ်အချားအပြစ်မဲ့တဲ့အလုပ်ကိုသာငါလုပ်ကင်တော့မယ်လို့သူ့ကိုသူဆုံးဖြတ်ချက်ချလိုက်တဲ့တာတို့တပီးတို့ကြီးကဲစိတ်ထားမြင့်မြတ်သူများရဲ့ပုံမြင်လေးကတော့ဒီမှာပဲပြီးဆုံးသွားပါတယ်ကဲတာတို့တပီးတို့ကြီးဒီပုံလေးကိုနားထောင်ခြင်းအပြင်စိတ်ထားမြင့်မြတ်သူများဆိုတာဘသူဖြစ်သွားတော့ခိုကလေးတွေဖြစ်သွားတယ်နော်ကဲခိုကလေးတွေကအသိဉာဏ်မရှိတဲ့တလိဆန်လေးတွေတောင်မှစိတ်ထားမြင့်မြတ်တဲ့ဆိုရင်တို့လိုအသိဉာဏ်တွေပေါ်ကျော်ွားတဲ့လူသားတွေကပို့ပြီးတော့စိတ်ထားမြင့်မြတ်ကြရမယ်နော်ဒါကြောင့်တာတာမီမီတို့လည်းဒီပုံမြင်လေးကိုနားထောင်ပြီးတော့အမှားအမှန်ခွဲခြားနိုင်ပြီးစိတ်ထားမြင့်မြတ်တဲ့တာကောင်းသမီးကောင်းယတနာလေးတွေဖြစ်ပါစေဆရာမရဲ့ပုံမြင်လေးကအကျိုးရှိတယ်ဆိုရင်လည်းအခြားတငယ်ချင်းတွေနားထောင်လို့ရအောင် share ပေးသွားအောင်နော်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစုကွယ်ဆရာမကတော့ဒီချက်ခွင့်ချဖြစ်ပါတယ်